ကတိပြုံမေးစီစဉ်ရဲ့ဒိုင်းရိုက်တုံးလေးဒီဆက်မှုကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လဲကြိုဆိုပါရရှင်။ဟုတ်ကဲ့ပါ။ကျေးဇူးပါရှင်။အခုကတော့ပရိသတ်တွေကဖုန်းကောခေါ်ဆိုရမှာပေါ့နော်။အဲဖုန်းကောခေါ်ဆိုတဲ့အခါမှာလည်းခုနကအထူးကလိုတဲ့အချက်လေးပြောဖို့လိုပါတယ်။အဲ့ဒါတွေကတော့ကိုယ့်ရဲ့အမည်၊မွေးရက်အသက်နဲ့ဘယ်အချက်ပေါ့နော်။အချက်တစ်ခုကိုလုံးမယ်မလုံးဘူး။ကိုယ်စဝေစဝါဖြစ်နေတဲ့အရာတစ်ခုကိုရွေးပြီးတော့မေးရမှာဖြစ်ပါတယ်။ဒါကြောင့်မို့ဖုန်းဝင်သွားပြီဆိုလို့ရှိရင်အထူးကတော့ဟို TV တန်လေးပေါ့နော်။နည်းနည်းလေးပြောဖို့လိုပါတယ်။ဒါပြဖုန်းတစ်ခုလည်းအားဆက်ပြီးနားထောင်ထားလို့ရပါတခါကျ TV က reply ပြန်တာကိုကြည့်ပြီးတော့လေ။ဒါပြနောက်ကျတတ်လို့မို့လို့လေ TV ကိုမကြည့်ဘဲနဲ့ဒီဖုန်းတစ်ခုလည်းခေါ်ဆိုပေးပါ။အမည်၊မွေးရက်အသက်နဲ့ကိုမေးချင်တဲ့အကြောင်းပါ။ဟုတ်ကဲ့ပါ။ရောပြမေးကပရိသတ်တွေမေးလာတဲ့အကြောင်းအရာကိုကိုစားပေါ့နော်။ဒါကတ်ချိုးပေးသွားမှာဖြစ်ပါတယ်။ပြီးတော့ဟိုတိတိကျကျအချင်ရလဲသူများလေးသူများလည်းမေးချင်မှာပဲလေနော်။ပြီးတော့အချိန်လေးလည်းမလင်ဟင်းအောင်လုံးဝတေးချလေးမေးချင်တဲ့အကြောင်းအရာတခါတည်းကိုကိုယ်တိုင် confirm လုပ်ပြီးမှာပဲဖုန်းဆက်ပြီးတော့မေးမြန်းစီချင်ပါတယ်ရှေ့။ရောဖုန်းလေးကိုစောင့်နေပါတယ်။ဟုတ်ဖုန်းနံပါတ်ကတော့39450055466ဖြစ်ပါတယ်။ဟယ်လိုမင်္ဂလာပါဟယ်လိုဟုတ်ကဲ့အမဟယ်လိုမင်္ဂလာပါရှင်ကိတ္တပြုံမေးစီစဉ်ရပါဟုတ်ကဲ့ဟုတ်ကဲ့အမဟိုမေးလို့ရလားရတာပေါ့ဟုတ်ကဲ့အမဘာအကြောင်းသိချင်တာလဲဟုတ်ကဲ့အမအိမ်နောင်ကြီးအကြောင်းသိချင်တာဟုတ်ကဲ့အိမ်နောင်ကြီးနဲ့ပတ်သက်ပြီးတော့ဘာသိချင်တာလဲအမအိမ်နောင်ဟုတ်အမအားဟုတ်အမဟို TV ကတန်လေးနားမထောင်မင်းနဲ့လေဒီဘက်ကဟိုဆုံးဖုန်းပြောရတဲ့အတန်လေးနဲ့ပဲတစ်ချက်ပြောပြပါနော်ဟုတ်ကဲ့အမဟုတ်အိမ်တော်ရေးတောင်းဆုံးဘာမေးပြရမလဲဆရာမအောင်ဟုတ်အမအိမ်တော်ပေါ့နော်ဟုတ်ကဲ့အိမ်တော်ပြုလို့ဆရာမဘလို့ကန်ဆာတာမျိုးစမှာလဲပေါ့နော်အဲ့ဒါလေးอ๋อโอ้ดีโลบาชิสมมุติดีนี้ซีซั่นอ่ะเหรอลิเทโรแกกูโชว์พี่รอไอ้หนองဆိုလို့ရှိရင်လည်းไอ้หนองပြုတ်တင်လားမပြုတ်တင်လားไอ้လိုမျိုးဟာလေးတွေကိုမေးရမှာဆိုတော့လေဟိုအမမေးချင်တာဒီနှစ်ပိုင်းခြားအတွက်မှာไอ้หนองပြုတ်တင်လားမပြုတ်တင်လားไอ้လိုမျိုးလားဟင်ဟုတ်ကဲ့အမอ๋อဟုတ်ကဲ့ပါအဲ့ဒါဆိုရင်အမရဲ့နာမည်လေးတစ်ချက်တော့အမင်းရှိပါရှင့်မအီရမအီပါဟုတ်ကဲ့ဟိုမွေးတဲ့ရက်ကတနင်္လာအင်္ဂါပုတ်တူပေါ့နော်ဘယ်လိုမျိုးရက်မျိုးလဲရှင့်မောင်မမွေးနေ့ရက်ဆက်နေ့ရက်မှာอ๋อสนีเนาะဟုတ်สนีသမီးပါနာမည်ကမက်ဤပါအသက်ဘယ်လောက်ရှိပြီလဲမအမ52ခုอ๋อဟုတ်အမ52ခုဆိုတော့ဆိုမ51ဆိုတော့28နှစ်ရှိပြီပေါ့เนาะဟုတ်ကဲ့ဟုတ်อ๋อဟုတ်ပြီအသက်က28နာမည်ကမက်ဤမွေးတဲ့ရက်ကสนีနေ့တည်ကျင်တာကဒီနေ့ပိုင်းခြားအတွက်မှာအိမ်တော်ပြုရင်ကောင်းမလားမပြုရင်ကောင်းမလားဟုတ်တယ်เนาะဟုတ်ကဲ့အမဟုတ်ဒါဆိုဆရာမရဲ့အခုမေးပေးပါမယ်ရှင်ဒါပဲเนาะတတာโอเคပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ပါဟုတ်ကဲ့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 ဖရားတဆူသွားမယ်သူ့ရဲ့မွေးနဲ့စနေတော့မှာဂန်းကောညွန့်เนาะဒီမှာတနင်္လာနဲ့သူကနှစ်နဲ့တစ်ကိုဆရာမယူပြီးရေတရားလေးပေးလိုက်တာเนาะအေးဂန်းကောညွန့်လေးဆယ်ညွန့်ဖရားမှာလှူပြီးတော့အိမ်တော်ရဲ့အဆင်ပြေအောင်ဆုတောင်းလိုက်ပါเนาะပြုတ်ရင်လည်းရတယ်เนาะဒီထဲမှာအိမ်တော်ပြုတ်မယ်ဆိုရတယ်ဟုတ်ကဲ့ပါဒီတော့ဝမ်းတောက်ပါတယ်ဒါကောင်းတဲ့တည်တင်းလေးဖြစ်ပါတယ်အဲ့တော့ရေတရားလေးလည်းတစ်ခါလေးပေးပြီးပြီဆိုတော့ဒါမအိရလိုက်လုံရုံပဲပေါ့เนาะဟုတ်ကဲ့ပါရှင့်ဆိုတော့ခဲ့တဲ့ပြုံမေးစီစဉ်ရနေပြီအခုဟိုဆမကဒါကကျမကိုအဆုံးဖြတ်ပေးမယ်မင်းကလေးမိတဲ့ပြရတရားလေးလည်းပေးပြရဆိုတော့တကယ်လည်းကျေးဇူးတင်ပါတယ်ရှင်ဟယ်လိုမင်္ဂလာပါရှင်ခဲ့တဲ့ပြုံမေးစီစဉ်ကပါ
ဟယ်လိုအမအင်တာနက်ဆက်ဆံမေးချင်လို့ပါရှင်ဟုတ်ကဲ့ပါရှင်မေးလို့ရပါတယ်ဆိုမှဘာမေးပြရမလဲမဆယ်မတစ်ချက်လည်းမေးလို့ရမှာဟိုလေဟုတ်အခုအင်တာနက်ရဲ့အဆင်မပြေဘူးဖြစ်နေတော့မှာဟုတ်ကဲ့အဲ့တော့အခုကျမကအင်ကတည်းကဟုတ်ကဲ့အမျိုးသားကြတော့တနင်္လာอ๋อโอเคอม่าเองกาตะมีอมยตากะตะนินลาตาครับๆๆอ่ะဆိုလို့ရှိရင်လေဟိုအမရဲ့နာမည်လေးပါတစ်ချက်လောက်ပြောပါလိုင်ဆင်အမရဲ့နာမည်လေးတစ်ချက်လောက်အမိတ်ရှိပါရှင်ကျမနာမည်ကအရှန်လို့ဟင်အရှန်အရှန်ဟုတ်အမတီဗီတန်လေးနည်းနည်းလောက်ဒူးပေးပါလားရှင်ဆုံးအတန်သိမ့်မကြားရလို့ပါเออๆๆๆๆๆๆอะม่าเนี่ยหัวนามเลยป่ะเนาะนามเลยติชะเราเปล่าปะไปว่าชิจิมาก็จิมาก็ตะยุหลุမျိုးป่ะนามเองก็อาชันหลุขอเลยเนาะอ๋ออาชันหลุขอเลยตะยุหลุမျိုးเนาะฮะๆนามเองอ่ะอาชันอินทาวิเคสซะไปมีชินน่ะมาโอเคเออไอ้กาตะมีเนาะมาฮะๆๆๆนามเองอ่ะอาชันอัตตะกะ26เนาะมาอ๋อโอเคป่ะฮะๆเอสอะคูไม่ไปบามั้ยชิขอจ่ายไปเนาะมาตะตาဟုတ်တရုတ်လူမျိုးပေါ့နော်ဟုတ်ကဲ့ပါဆရာမခုနပြောသွားတဲ့အတိုင်းပဲတရုတ်လူမျိုးပေါ့နော်အင်္ဂါသမီးတရုတ်လူမျိုးဖြစ်တဲ့အတွက်နာမည်ကတော့အာရှန်နဲ့အာရှန်ဆိုတော့ဟိုအိမ်တော်ကြီးအခက်ခဲဖြစ်နေအဆင်မပြေဖြစ်နေရပေါ့နော်ဆိုတော့အမပြောချင်တာကိုကြည့်ရတာတော့ဟိုပြန်ပြီးတော့အဆင်ပြေသွားမလားကာလာပိုင်းချတခုပေါ့နော်တကယ်လို့ကတ်ချိုးပြီးတဲ့အခါမှာဟုတ်ရက်ဆက်လေးသိချင်ပါသေးရှင်နာသမီးလေးကနောက်တယောက်အတွက်ချိုးမှာဖြစ်တယ်ยังชูเลยแต่มีเบเบลินายอืมดีมากที่จะเอ๋หรဆိုတော့မေးသွားတယ်ဒီတမီးလေးအာရှန်နော်သူဒီအိမ်တော်ရင်အဆင်မပြေဖြစ်နေတာဒီသူကလက်တလောတော့တမီးသူဘယ်လိုခေါ်မလဲဆိုတော့ဥပမာပေါ့တကွဲတပြားတီဖြစ်နေတယ်ဆိုလို့ရှိရင်เนาะသူဒီပြန်ပြီးတော့ပေါ့သူသူ့အတွက်တမီးလေးကကိုစားချိုးပစ်လိုက်တဲ့ကတ်ကလေးကသူကကတ်အကောင်လေးဖြစ်နေပြန်တယ်ကတ်အကောင်လေးဖြစ်နေတဲ့အတွက်လက်တလောတကွဲတပြားဖြစ်နေရင်စိတ်တက်ကြစရာမလိုစိတ်ပူစရာမလိုသူဒီအနည်းဆုံးဒီအိမ်တော်ရင်တကွဲတပြားဖြစ်နေတာပြန်အဆင်ပြေသွားဖို့ရှိပါတယ်သဘောမိတာနော်တကယ်လို့များဥပမာပေါ့သူ့ရဲ့အိမ်တော်ဘက်ကတကယ်လို့တနင်းငွေတနင်းလာဒီမှာလဲသူကတစ်နဲ့ကိုမဟုတ်လို့ဆရာမလို့နော်တနင်းငွေတနင်းလာဆိုလို့ရှိရင်သူ့ရဲ့အိမ်တော်ဘက်ကဘလို့ပဲဖြစ်ဖြစ်အကြောင်းအမျိုးမျိုးကြောင့်ပေါ့ဟိုတကွဲတပြားတီဖြစ်နေတာလည်းဖြစ်နိုင်တယ်စိတ်သွေးရောင်းချင်းမတိုက်ဆိုင်တာလည်းဖြစ်နိုင်တယ်အဲ့ဒါကိုပြန်ပြီးတော့စီလုံးညီညွတ်ချင်တယ်ဆိုလို့ရှိရင်နံပါတ်1အချက်ဒီသမီးလေးက तू ကစောစောဘာနေသမီးလို့ तू ပြောတာအင်္ဂါသမီးအင်္ဂါသမီးလေးဖြစ်နေတဲ့အတွက် तू ကအင်္ဂါနေ့6နာရီအတော်အတွင်းမှာနော်အင်္ဂါနေ့6နာရီအတော်အတွင်းမှာအိမ်တော်ကြီးအဆင်ပြေသွားအောင်လို့မိမိရဲ့နေအိမ်ဖျားမှာကောက်ညင်းပေါင်းပြန်ပေါင်းညင်တာကောက်ညင်းပေါင်းလေးဆွတ်တော့ကတ်ပြရမယ်နော်ကောက်ညင်းပေါင်းလေးဆွတ်တော့ကတ်ပြရမယ်ဘောပေါက်လာမယ်နော်ဒီအဲ့ဒါနော်ဟုတ်ကဲ့အင်္ဂါတိ9နာရီမှာနေအိမ်ဖျားမှာကောက်ညင်းပေါင်းနော်ကောက်ညင်းပေါင်းကတ်ပြပါတဲ့မက်ကာရှန်နော်အဆင်ပြေပါစေရှင်ဟုတ်ကဲ့ပါဒီနောက်ထပ်ဖုန်းကောက်လေးလည်းမျိုးမျိုးတို့လက်ခံနေပါတယ်ဟုတ်ကဲ့ဒီတော့ဘလို့အကြောင်းအရာလေးသိစေလိုက်ပါနော်မင်္ဂလာပါရှင်ကတ်တပြုံမေးစီစဉ်ကပါဟိုပါလေဟုတ်ကလေးရမလားမရလားသိချင်လို့ပါ။ဟုတ်ကဲ့ပါအမ။ဒါဆိုတော့မေးပေးပါမယ်နော်။အမရဲ့နာမည်လေးမေးရှိပါရှင်။မဝေနေမှာ။ဟုတ်အသက်ဘယ်လောက်ရှိပြီလဲအမ။32။မဝေနေအသက်32နှစ်။ဟိုဘယ်နေ့မှာမွေးတာလဲအမ။ဒေါက်တာဟုပါ။ဩဟုတ်ကဲ့ပါဆိုတော့အခုပဲဆံမရုပ်မေးပြီးတော့ဖြေထားပေးပါမယ်ရှင်။ဒါပဲနော်။ဟုတ်ကဲ့ဟုတ်ကဲ့။ကျေးဇူးပဲနော်။ဟုတ်နာမည်ကမဝေနေနဲ့အသက်က32တဲ့။ဟုတ်သူကပေါ့နော်။ว่าเป็นนี่มาโหเป็นนี่มาทําพี่ขอมีคลีบ่ย่านได้มั้ยล่ะไม่ย่านได้ตาได้มีย่านได้ไม่ย่านได้ล่ะตะมีมาวินเนี่ยไปสุบไปเลยป่ะเนี่ยแล้วเดี๋ยวยืมมือดิสวยนี่ตามาวินเนี่ยจ้ะป่ะมาวินเนี่ยด้วยเนาะตมี้เล่มั่วเหวินเนี่ยตูต้าตมี้ย่านไหนไม่ย่านไหนมีเลยโอเคดีนิดตะนิดลงมาแล้วตูอ่ะต้าตมี้เยเรนน่ะไม่ท้วงง้าနိုင်ดีอยู่ตะบอพี่ว่าตะเกเรลุต้าตมี้เยเรนน่ะย่าแกเย็นออกมา
သူတို့ဘွားတွေကိုကောင်းမြတ်တဲ့ယရနာမလာတတ်သေးဘူး။ဘာလို့သူချိုးလိုက်တဲ့ဒီတစ်နှစ်တွင်းမှာဘာလို့သူချိုးလိုက်တဲ့ကတ်ကလေးကတဲတော့နံပါတ်1နည်းနည်းလေးညံ့နေရလို့ခေါ်လာပေါ့နော်။ဆီယမားလို့တဲတော့တယ်မှာဆိုဒါတဲတော့နံပါတ်1ကနည်းနည်းအညံ့စင်နေမှာပါတယ်နော်။အဲဒါကြောင့်မလို့ဒီနှစ်ထဲမှာသားသမီးယူရင်မကောင်းသေးဘူးလို့ပြောရမှာပေါ့။သဘောပဲပြတာနော်။မယူပါနဲ့ဩလို့နော်။အနည်းဆုံးသူသူကဘယ်နှစ်နှစ်လို့ပြောလဲ32နှစ်32နှစ်ကျော်သွားမှယူနော်ဟုတ်ကဲ့ပါနော်32နှစ်ကျော်သွားမှအေးသားသမီးနော်အေးအဲ့ဒါမျိုးနော်ဟုတ်ပါရှင့်အဲ့တော့ဆရာမကြီးတမီးကတော့ဥပမာပါဦးသားသမီးယူရင်မကောင်းသေးဘူးဆိုရင်တကယ်လို့များသားသမီးဒီတမီးလေးကရှိနေခဲ့ပြီဆိုလို့ရှိရင်နော်မဖြစ်မနေယူရတော့မှာပေါ့ယူရတော့မယ်ဆိုရင်ဘာလုပ်ရတော့မလဲဆိုတော့တမီးလေးရဲ့မွေးနေ့သူကဘာနေ့လို့ပြောလဲဟုတ်အဲ့တော့အခုနာနေပြောသွားတယ်ဘာနေ့လို့ပြောလဲတမီးလေးရဲ့မွေးနေ့မှာပေါ့သူရဲ့မွေးနေ့မှာပေါ့သူရဲ့မွေးနေ့မှာညနေ၄နာရီခွဲနောက်ပိုင်းမှာနော်ညနေ၄နာရီခွဲသူ့အိမ်မှာရှိတဲ့အိုးစုတ်တို့အင်းကြီးစုတ်တို့ငါတန်နေခန်းဆိုပြီးတော့ရေထဲကိုသွားမျောလိုက်ပါဒါသမီးများရှိလို့ယူရတော့မယ်ဆိုရင်နော်သဘောပေါက်လားအေးကိုဖြစ်မဲ့ညံအောင်အဲ့ဒါပြောလိုက်ပါနော်အဲ့ဒါလေးလုပ်ပြီးလိုက်တကယ်လို့ဟိုကိုဝင်တော့လောလောဆယ်ရှိလောဆယ်ရှိမနေသေးဘူးပေါ့နော်ရှိမနေသေးဘူးအဲ့ဒါဒါပေမဲ့ဒီတစ်နှစ်တွင်းမှာရှိလာခဲ့မယ်ဆိုရင်ဆိုလို့ရှိရင်ဒါသမီးရေထဲနာလေးဝေးရမှာမင်းအဲ့ဒါကြောင့်ကိုယ့်ရဲ့မွေးနေ့မွေးနေ့နေ့မှာခုနပြောရေထဲလေးကိုလှုပ်လိုက်လှုပ်လိုက်ပါနော်ဟုတ်ကဲ့ပါရှင်ကဲဒါဆိုလို့ရှင်ခုတော့ဒါဖုန်းကောလေးတွေလက်ခံဖြေချပေးတဲ့အချိန်လေးကတော့အခုဒီနေ့ဒီနေရာမှာပြီးဆုံးသွားပါပြီ။ဒါပေမဲ့ပရိသတ်တွေတဲ့အခွင့်အရေးရှိပါသေးတယ်။ဩဆိုတော့ customer ဖောက်သူလို့ဖြစ်သွားတာ။မဟုတ်ပါဘူးဆိုတော့ဒါ Facebook page ပေါ့နော်။ဒီ Facebook page မှာမေးမြန်းထားတာလေးကိုပြန်ပြီးတော့ဖြေချပေးသွားဖို့ရှိပါရဲ့ရှင်။အဲ့တော့ဒီနေ့အစီအစဉ်ခဏနေလို့ရှင်တော့ Facebook ကမေးမြန်းလေးဖြေချပေးသွားမှာပါ။အခုတော့အစီအစဉ်ကိုခဏလေးရန်အောင်ပြပါရှင်။